The following content is for entertainment purposes only. Blue type မျိုးကြိုက်တာလဲဆိုတော့လည်းနေတော့တဝင်တူတယ်လားအရှိတယောက်တွေ့တော့ကတော့အဲ့လိုဘယ်မိန်ကလေးဆိုဘယ်မိန်ကလေးမှနဲ့စကားမပြောတော့လေဟိုပြောခဲ့ရင်တော့မှဟောညီမလေးက romantic ဆန်လားဆန်ဆန်မယ်လို့ထင်တာပဲ romantic ဆန်လားဆိုခဏတော့ဟာပြောရတဲ့ဒီ romantic ဆန်လားမဆန်လားဆိုတာတီလောက်ပြီးထင်တယ် romantic ကတော့တော်တော်လေးကိုချစ်တဲ့သူပေါ့နော်အဲ့ရင်တရားကိုဟောကိုကသူ့ကိုကြိုက်နေရဲ့အကြောင်းကိုသူတိလာဘယ်လိုမျိုးလေးလုပ်မလဲညီမလေးကအဲ့လိုမျိုးချစ်တဲ့သူကိုကြိုက်နေကြောင်းဘယ်လိုလုပ်လဲဆိုတော့လှုပ်ရှားမလို့အဲ့လို Okay guys before anything else my kid YouTube channel subscribe လုပ်ပါလိမ့်ဆိုရင် subscribe နေရပါအောင်ပြီးရင်ဒီ video လေးကို like လေးနေခဲ့ပြပါအောင် and also now that let's talk about love မပေါ်တော့ပါဝင်စီခြင်းနဲ့ guest တွေ YouTubers တွေကို comment မှာ mark ခဲ့ပြလို့ရပါတယ်ဆိုတော့ video လေးကြည့်လိုက်ကြပါအောင်Hey Mickey Babes, it's me, Mike Kever, and I'm back with another video. Today's video is going to be about Mikey, let's talk about love. It's a song that's the song of Bye 3, well not episode 3 of Bye. Today's guest is going to be about Mikey, let's talk about love. Today's guest is going to be about Mikey, let's talk about love. Mikey, let's talk about love. Yeah, very first female guest, well not. It's a song that's going to be about Mikey, let's talk about love. Mainly, it's going to be about Mikey. That's it. At this, the tone is about the lady, you know.ကိန်းနဲ့ဆိုပါစားပဲလို့ကြပါသည်အခြေအချောင်းကိုယူမဆိုင်သေးနေအောင်ပေါ့နော်ဘာလို့လဲဆိုတော့ငယ်သေးရဲ့ယူရငယ်သေး Okay so if you're under the age of 13စားပဲလို့ကိန်းနဲ့ဆိုအခြေအချောင်းလုံးဝကယူဆိုင်ရလို့ပြောချင်ပါတယ် Okay and that's enough ဒီနေ့ရဲ့ guest ညီမလေးစီမံလို့ရလာပါပြီညီမလေးမင်္ဂလာပါ Mike မင်းရဲ့မိကွန်နေဖြစ်ဖို့ ready ဖြစ်ပြီလား Hello Mike Mike မင်းရဲ့မိကွန်နေဖြစ်ဖို့တက်စင်နေဖြစ်ပါပြီအခုလက်ရှိညီမလေးက single လားဒါမှမဟုတ် in a relationship လားအခုလက်ရှိ single လား in a relationship လားဆိုတော့ in a relationship မဖြစ်သေးပါဘူး single ပဲရှိပါသေးရဲ့ဆိုတော့ရှာပြီးရှိရင်ရှာပြီးလို့ရပါတယ်ဒါပေါ်ရှာပြီးရမှာပေါ့ကိုညီမလေးပဲအဲ့တော့ကြိုက်တဲ့ type ကတော့ဘယ်လိုမျိုး type ကိုကြိုက်တာလဲဘယ်လို type မျိုးကြိုက်တာလဲဆိုတော့type ကြီးရဲ့လို့တော့မရှိသေးပါဘူးတကယ်လို့မဖြစ်မနေခွေချရမယ်ဆိုရင်တော့အရေးရှိရှိနဲ့အသားညို့ညို့သေးသေးရှိဖို့တည်းစီစဉ်ရှိပါတယ်ဟုတ်ပြီဟုတ်ပြီမထားလိုက်မထားလိုက်အဲ့တော့ငယ်တဲ့သူပြီးတော့ကြီးတဲ့သူရွယ်သူပေါ့နော်၃ယောက်ထဲကဘယ်လိုမျိုးအရွယ်ပို့ပြီးကြိုက်လဲငယ်တဲ့သူဆိုလို့ရှိရင်လည်းချွဲရည်မခံနိုင်ဘူးအဲအသက်အရန်ကြီးလွန်းရင်လည်းတိတ်ပြောမကြိုက်ချင်ဘူးဆိုတော့အဲကိုယ့်ရဲ့တက္ကခုမှ14 15ရေးမှာပဲရှိသေးရဲဆိုတော့16 19လောက်ရွေးဖို့အစီအစဉ်ရှိပါတယ်အဲ့အရာကတော့တိတ်ပြောမဆိုင်ဘူးကနော်ဒီအချစ်ရေးရွေးတဲ့ချိန်တွေမှာကိုယ့်ချစ်ပင်ရပါ၏ဟုတ်ပြီဟုတ်ပြီဟုတ်ကိုကြီးဒီဘက်ကိုပို့ပေးကြိုက်တယ်ပေါ့နော်အဲ့တော့တရားကိုကြိုက်တဲ့အခါမှာပေါ့နော်ကိုဘာတယ်ကိုလေးပဲအေးစစ်စစ်လေးပဲနေလာတာမှမဟုတ်သူကိုကြိုက်တာကိုသူတိလာအောင်လုပ်လားဘယ်လိုမျိုးလုပ်လဲတစ်ခေါက်မှတော့မလုပ်ဘူးပေါ့နော်သူ့ဘက်ကနေပြန်ပြီးတော့ကြိုက်အောင်ဒါမဲ့တကယ်လို့ကိုကအရင် crash ဖြစ်နေလို့ရှင်တော့ကိုကိုယ်တိုင်းပဲသွားပြောဖို့အစီအစဉ်ရှိပါတယ် Okay okay ဟုတ်ပြီဟုတ်ပြီအဲ့တော့တရားကိုကြိုက်တဲ့အခါမှာပေါ့နော်ဒီအိမ်ကလူကြီးတွေကိုပြောပြလာလို့မျိုးလူမျိုးလေးလောပဲဟုတ်အဲအင်္ဂါကလူကြီးကိုပြောပြတာဆိုတော့သူတို့ဟိုပြောပြတဲ့ဆိုင်လို့ရှိရင်တိုက်မြင်တာပေါ့နော်ဒီသူတွဲတင်လာအဲကြိုက်ကြိုက်တော့ကြိုက်နေပါညာအဲ့လိုတော့ပြောဖြစ်တယ်ဆိုတော့အမားရောပါရောပြောတာတဲ့အတော်ပြောဖြစ်တာပုံများရဲ့အတော်ကနေပြီးတဆင်အမားရောပါရောပြောရင်အမားရောအမားရောကတော့အဲ့လောက်ကြီးထီတဲ့မချုပ်ချယ်ဘူးမတားဘူးပြီးတော့မိသားစုကလည်းပွင့်လင်းနေဆိုတော့အဆင်ပြေပါဒီကိစ္စရတော့တိုက်မြင်ဖြစ်ပါတယ်Okay okay how we how we แล้วခုညီမလေးမရေးစားရှိပြီဆိုပါဆိုပါအဲ့ဒီခါကျရင်ဒီသူ့ရဲ့ဒီတတိမမအရာလေးပေါ့ဒီဒီလေးစေးပါလေးကြိုက်လဲပါလို့လဲညာလို့လဲအဲ့လိုမျိုးလေးကို live view site တက်နေရတဲ့မျိုးသားဂီယုတ်တာ site တဲ့မနက်မိုးလေးမီဆိုတာနဲ့မနက်စာပါစာလေးအစညာအိတ်တဲ့အချိန်ဘာအိမ်မက်လေးအဆုံးပေါ့နော်အဲရှင်းရှင်းပြောလို့ရှိရင်ချစ်ပြတာထက်ချစ်လို့ဖြစ်လာရဲ့စိတ်ခံစားချက်ပေါ့နော်အဲ့ရယူထုတ်ပြလေးရှိရဲ့နေ့တိုင်းလိုလိုဂယူဆိုင်ဖြစ်ဂယူဆိုင်တယ်ပေါ့နော်အဲတအားဂယူဆိုင်တာမှအဲ့လိုလက်သေးရှိလာပြီဆိုလို့ရှိရင်လည်းညက်ဖို့အစအဲမျက်နှာတစ်စီတာတိုက်စီအဲ့လိုမျိုးအစအကုန်လုံးကြည့်ပြရပေါ့နော်အာโอเคโอเคဟုတ်ပြီလောမကူကဒီဒေးပါဆန်ပေါ့နော်အဲ့တော့ညီမလေးက romantic ဆန်လားဆန်မယ်လို့ထင်တာပဲromantic ဆန်လားဆိုခဏတော့ဟာပြောရတဲ့ဒီ romantic ဆန်လားမဆန်လားဆိုတာတီလောက်ပြီးထင်တယ်romantic ကတော့တော်တော်လေးဆန်ရအောင်ကြိုက်တယ် romantic အဲ့လို romantic ဆန်တာထက်ချစ်လို့ဖြစ်လာရဲ့စိတ်ခံစားချက်ပဲပေါ့နော်ခဏတော့လည်းပြောပြပါ යි ဆိုတော့
အရန် romantic ဆန်လိုက်ရဲ့အဲ့လိုသူ romantic ကျွန်တော် romantic ဆန်လိုက်လို့သူပြောရတော့ပါလို့ဆိုလို့ရှိတာအချစ်တွေတိုးရဲ့လို့ခံစားရတယ်ဗောနော်အဲ့ကြောင့်ဘာဒါမဲ့အခုတော့ဇေယျကတော့ romantic ဆန်မဲ့သူမရှိသေးပါဘူးဟုတ်ပြီဟုတ်ပြီ။အညီမလေးက romantic person လေးဖြစ်တဲ့ပုံစံမျိုးလွယ်လွယ်နဲ့တဝင်တူတက်လား။လွယ်လွယ်နဲ့တဝင်တူတက်လားဆို။လွယ်လွယ်နဲ့တဝင်မတူတက်ဘူး။အမကအရှိတယောက်တွေ့တော့ကတော့အဲ့လိုဘယ်မင်းကလေးဆိုဘယ်မင်းကလေးမှနဲ့စကားမပြောတော့လေ။ဟိုပြောခဲ့ရင်တော့မှအမတဝင်မတူဘူးဘာလို့လဲဆိုသူချစ်တယ်ဆိုတာအတိအနေသိရရတော့တဝင်တူမှာမဟုတ်ပါဘူး။ဆိုတော့တဝင်တူပြီဆိုလို့ရှိရင်အဲ့တယောက်နဲ့တဝင်တူပြီဆိုအဲ့တယောက်နဲ့တော့အဆက်တည်းဖြတ်ခိုင်းနေ။တော်မတူဆိုလို့ရှင်လေမတူဘောနော်ဘယ်တော့ပဲပြောနေပြောနေတော့မတူပါဘူးတော်တော်မတူอ่ะများပါတယ်လည်းတော့တော်ဝင်မတူတည်တည်ထဲမှာတော့ပါဘောနော်အဲ့တော့တရားကိုညီမလေးကြိုက်ပြီးဆိုပါဆိုပါအဲ့ဒီခါစားရင်ဒီကိုဘက်ကနေစချီကတ်လာတော့မဟုတ်သူ့ဘဲကိုချီကတ်အောင်လှုပ်လာဘယ်လိုမျိုးလေးလှုပ်နေဒီဘေးကနေရှုပ်သေးဘောနော်ကိုဘက်ကနေစပြီးတော့ချင်းကတ်လာဆိုတော့တကယ်ချစ်ရင်တော့ချင်ခက်ဖြစ်မယ်လို့တော့ထင်တယ်။ယောက်ျားလေးဘက်ကနေဆိုရင်တော့လုံးဝတရားရခိုင်တော့စပြီးတော့ချင်ခက်တင်တယ်။မိန်းကလေးဆိုရင်တော့နည်းနည်းတော့မူပါပေါ့နော်။အဲဒီတိုင်းတွေ့တွေ့ချင်းသူရောကြိုက်လို့ဆိုပြီးတော့ချစ်တယ်ကြိုက်တယ်တက်လို့လို့ရှင်ဟိုကညင်းလုတ်ခဲ့မှာပေါ့။တော့သူ့ဘက်ကနေလည်းချင်ကောင်နည်းနည်းပပလုတ်တယ်ဥပမာမိုဘိုင်းဒီချက်ခေါ်ဆော့ရတော့ပကြီးခေါ်ဆော့ရတော့ဘာညာပေါ့။အဲ့လိုကနေပြီးတော့စပြီးတော့တဖြည်းဖြည်းချင်းချင်ကက်ပါချင်ကက်ပြီးသွားမှာနည်းနည်းစကားကြီးဘာညာပြောဖြစ်ရင်းနှီးလာပြီးဆိုမှချစ်တယ်ကြိုက်တယ်ဖွင့်ပြောပါအဲ့လိုဆိုပို့ပြီးတော့ရာခိုင်နှုန်းများပါရဲ့အငင်းမခံရဘူးပေါ့နော်အငင်းမခံရဖို့ရာခိုင်နှုန်းပို့များပါရဲ့ဟုတ်ပြီဟုတ်ပြီအဲ့တော့ကိုချစ်တဲ့သူပေါ့နော်အဲ့တရားကိုဟောကိုကသူ့ကိုကြိုက်နေရဲ့အကြောင်းကိုသူသိလားဘယ်လိုမျိုးလေးလုပ်မလဲညီမလေးကအဲ့လိုမျိုးဟုတ်ကဲ့ကိုကြိုက်နေသူကိုကဘလို့တိအောင်လုပ်လဲဆိုတော့လှုပ်ရှားမလို့ညီမသူငယ်ချင်းတွေကိုယင်ဖွဲ့လိုက်ပြီးဆိုတော့ねသူတို့ကအဲ့လိုညီမဘီနာမှာရှိနေရဲ့ယောက်ျားလေးသူငယ်ချင်းတွေအကုန်လုံးသူတို့ကတိရဲ့စုံစမ်းစုံစမ်းနေဆိုတော့နည်းနည်းလေးပြောလိုက်တာနဲ့တည်းကိုနိုင်ပိုင်းမကြဘူးဗောသူတို့ကလာပြီးတော့ပြောပြီးရဲ့ဟဲ့ငါပြောပေးလိုက်ပြီးတော့ဗာညာအဲ့လိုမျိုးဆိုတော့အကူအမေတူကြီးရှိပါရဲ့ဆိုတော့ကိုယ်ပိုင်းတော့ပြောစရာမလိုဘောနော်သူတို့ပဲပြောပေးပါရဲ့အဲ့တော့ညီမလေးမှတငယ်ချင်းကောင်းတွေအများကြီးရှိရထင်တာပဲเนาะလောကတငယ်ချင်းတွေက support လုပ်ကြရပါအဲ့တော့ဒီရေးစားထားဖို့အတွက်ကြာရောဒီအင်းကညီပါရေးစီရခွင့်ပြုချက်တွေပါရောလိုသေးလားအဲ့လိုတောင်းရသေးလားဟုတ်ရေးစားထားဖို့တန်မီပါရှိရခွင့်ပြုချက်ကြီးတောင်းနေလောက်တော့မဟုတ်ဘူးအဲဒါမဲ့ထားဖြစ်ခဲ့ဆိုလို့ရှိရင်တော့အဲမိပါရေးကိုရင်ဖွဲ့ပြစ်တယ်ဒါဒီလိုပဲอ่ะဘာညာပေါ့သူတို့လုံကြီးရဲ့လုံကိုင်းဘာညာအကုန်လုံးပြောဖြစ်တယ်ပြောဖြစ်ပြီးမှဗမာတို့ပေါ်ပါတော့လည်းအဲ့လိုချုပ်ချယ်မိသားစုရဲ့မှာမပေါ့အဲလိုဆိုတော့ငင်းနေလို့တော့မရှိဘူးအကြံပြုရပဲရှိရသူတို့လည်းကိုယ်ရင်ဖွဲ့သူတို့လည်းအကြံပြုပါเนาะအဲဒီလူကတော့ဒီလိုဘာညာအဲ့လိုတော့ပြောဖြစ်တယ်ဆိုတော့မသွဲနဲ့ရေလောက်ကြီးတော့မဟုတ်ဘူးတကယ်လို့သူတို့မသွဲနဲ့ဆိုလို့ရှိရင်လည်းသွဲမှာပါပဲဘာလို့လဲဆိုတော့ကိုယ့်ရဲ့ my life my choice ပေါ့နော်ဆိုတော့အဲ့လိုရှိပါရဲ့ဟုတ်ပါရဲ့ညီမလေးမှာကောင်းလေးရှိပြီဆိုရင်ပေါ့နော်သူ့ကိုညီမလေးဘယ်လိုခေါ်လဲပြီးတော့သူကရောညီမလေးကိုဘယ်လိုမျိုးခေါ်စီခြင်းလဲပေါ့နော်အဲ့ဟာခဏတော့ပြောလို့ပဲအသက်အရွယ်နဲ့ဆိုင်ပါပေါ့နော်ကဲလို့ကိုကြီးတွဲခဲလို့ရှိရင်တော့အဲကိုတို့ကိုဘာညာပေါ့မောင်လေးဘာညာတွေ့ခဲ့ဖြစ်လို့ရှိရင်လဲမောင်တို့သူ့နာမည်တို့ပေါ့နော်အသက်ရွယ်သူတွေ့မယ်ဆိုလို့ရှိရင်လဲအသက်ရွယ်သူတွေ့မယ်ဆိုနင်ငါပဲပြောဖြစ်မယ်ထင်တယ်မသိဘူးအရာတော့တွေ့ဘူးမသိမှာပေါ့နော်အသက်ရွယ်သူတွေ့မယ်ဆိုရင်တော့ကွာမိုက်အသိဆုံးအရာဆိုရင်တော့စိတ်ချနင်ငါနဲ့မပြောဘူးလုံးဝကိုဘယ်လိုပြောရမလဲကိုလို့ခေါ်စင်ခေါ်မယ်မဟုတ်ရင်မောင်လို့ခေါ်စင်ခေါ်မယ်ဒါမှမဟုတ်ကွာဒီနာမည်ကွာ nickname လေးကွာမျိုးအဲ့လိုမျိုးလေးပေါ့ nickname baby ခေါ်မယ်ကွာနင်းငါနေနင်းငါအဲ့လိုတော့မပြောကြပါဘူးကိုသိကိုသိကိုဘာဘလို့ခေါ်စီချင်လဲဆိုတော့အသက်ကြီးရဲ့သူနဲ့တွဲရင်တော့သူခေါ်ရတဲ့အတိုင်းပေါ့ကိုနဲ့ရွှေသူတွဲမယ်ဆိုရင်တော့ကို့နာမည်ကိုပဲခေါ်ခိုင်းမှာပါစုမြတ်နိုးအဲ့လိုပဲဟိုဘာလဲချစ်တို့တဲတို့နှလုံးတို့ကြောက်ကတ်တို့အခေါ်ခံရတာကိုသိပြီးရောရင်မခုန်အဲကို့နာမည်ကိုပဲခေါ်ရအောင်ပုံရရင်ခုန်နေပေါ့ဒါကကိုရဲ့ emotion လည်းမျိုးဖြစ်နေရောအဲဆိုတော့အဲ့လိုလေးခေါ်ခိုင်းမှုရှိပါရဲ့အဲ့တော့ဒီညီမလေးစုမြတ်နိုးဘာသာမိုက်ခေဒီ let's talk about love အချစ်အကြောင်းသတိတစားမှာပါဝင်ပြီးရတဲ့အများကြီးအများကြီးဖြစ်ပြပါရဲ့Okay, well, Mikey, let's talk about love. My power in Queen Yaya, that's it. Bye bye. Bye bye.